ပွဲလေးကိုစမှာဖြစ်ပါတယ်ဟိုမှာအမေတို့နဲ့ညီမလေးတို့ဘာတွေတောင်ရောက်နေကြတယ်ဟာဟာအခုဆိုရင်ဒီတော့သမီးကြွားရောက်လာပြီဖြစ်ပါတယ်မင်းကလောဆောင်ပွဲလေးကိုတင်းတင်းလာနဲ့ပြည့်ပြည့်ရှူရှူကျွန်းပါလိုက်ပါပြီတပုံလိုက်ပါမယ်ခေနဲ့လေးထသွားရအောင်ဒီယာဒီမာရဲ့ပဲသိမ်းပါဖြစ်ပါတယ်ဒါနဲ့ပြောစရာကိုရှိသေးတယ်ပေါ့နော်ကြည့်ကြည့်ပါကြည့်နေမှာပါဒီကနေရောနော်အချက်စစ်တပလင်းပွားဆိုပါမယ်ကြည့်ရချက်စစ်တပလင်းပွားရပါမယ်မရှိရပါနော်အချက်စစ်ဆိုပြီးတော့ယူနာကြည့်မယ်ပေါ့နော်တမီးနားလေးကြည့်ခီရလိုက်ဒီမင်္ဂလာဆောင်ပွဲကိုပြန်သွားမယ်တူပေါ့နော်တူပြီးနေယူနာလေးယူတော့နော်တူပြီးတာယူပါတူမှာဖြစ်နေတယ်ဟုတ်ရှိမှာဖတ်မယ်ဆိုတော့တမီးကိုခဏလေးတမီးကိုစားလေးပေးကြည့်မယ်ပေါ့သူယောက်ျားကြီးတော့အောင်လေးဖေးငါတို့ရှာပြီ